ဟာလေလုယာယေရှုနာမတော်အဖြစ်ကောင်းချီးပေးပါတယ်။ဒါရှင်တော်ဝိညာဉ်တော်တင်တို့အပေါ်၌တက်ရောက်ပါစေလို့ပထမဆုံးနဲ့နှုတ်ဆက်ရှင်ပါတယ်။ဒီနေ့နှုတ်ကပတ်တော်ဝင်ငါခြင်းတဲ့ခေါင်းစဉ်ကတော့ God is love God is love ဖယားသခင်ရဲ့ချစ်ခြင်းမေတ္တာဖြစ်တော်မူ၏ဆိုတဲ့နှုတ်ကပတ်တော်နဲ့ခွန်အားပေးချင်ပါတယ်။ဘာဖြစ်လို့လဲဆိုရင်အဲ့ဒီမေတ္တာကအမတန်မှအရေးကြီးလို့ဖြစ်တယ်။ဒီမေတ္တာနဲ့ကျွန်တော်တို့ကိုဝိညာဉ်ဘက်မှာတိုးပွားစေဖို့လုပ်မှာမေတ္တာဟာ foundation အကောင်းဆုံး foundation ဖြစ်ပါတယ်။ Amen အရောက်စီတန်ဖျားတဲ့ခင်အတစ်တဖန်ကောင်းကြီးပေးပါစေ။နှုတ်ကပတ်တော်ကတော့ First John chapter 4 verse 18မှာဘာပြောလဲဆိုရင် whoever does not love does not know God because God is love Amen ဆိုတော့လောကမှာချစ်ချင်းမေတ္တာဆိုတဲ့အရာကနှစ်ခုရှိတယ်ဆိုလောကရဲ့မေတ္တာကဘယ်တော့မှအမိတာမတော်ဘူးတဲ့ဥစ္စာပေါ်၌တင်ရလှုပ်ဆောင်ခြင်းအပေါ်မှာနာခံခြင်းအပေါ်မှာအဲ့ဒီလောကရဲ့အချစ်ကလှုပ်ဆောင်ပေးမှာဖြစ်ပါတယ်ဒါပေမဲ့လူရဲ့အလိုအတိုင်းလူရဲ့သဘောအတိုင်းမလုပ်ဘူးဆိုရင်အဲ့ဒီမေတ္တာကပြတ်သွားတော့မှာဖြစ်ပါတယ်ဖျားသခင်ရဲ့ချစ်ချင်းမေတ္တာကတော့မနေ့ကနဲ့နောင်ကာလအစစ်အမြဲတည်မြဲတော့မေတ္တာဖြစ်ပါတယ်အာမင်အရောက်စီတိုင်းပြန်ကောင်းကြည့်ပေးပါစေအချစ်ကနှစ်ခုရှိတယ်ဆိုတဲ့အရာကပြောပြီးဖြစ်တယ်လောကအချစ်ယာတိအချစ်ဖယားအချစ်ဝိညာဉ်အချစ်ဆိုတဲ့အရာကအမတမအရေးကြီးတယ်ဒီနေရာထင်း၌ကျွန်တော်တို့ကိုတိုးပွားစေတဲ့အရာကဖယားအချစ်ဖယားရဲ့မေတ္တာပဲဖြစ်တယ်တင်ဖယားကိုမချစ်ဘူးဆိုရင်တင်ဖယားကိုတကယ်မရရှိဘူးဆိုရင်အဲ့ဒီဖယားရဲ့ချစ်ချင်းမေတ္တာကတဲ့အပေါ်မှာဘယ်တော့မှရောက်လာမှာမဟုတ်ပါဘူးအဲ့ဒီအရာကစစ်မှန်တဲ့ချစ်ချင်းမေတ္တာမဟုတ်ဘူးစစ်မှန်တဲ့ချစ်ချင်းမေတ္တာဘေကနေလာတယ်လေဖယားစီကနှုတ်ကပတ်တော်အဖြစ်စီစင်နေတာဖြစ်ပါတယ်အာမင်အရောက်စီတိုင်းပြန်ကောင်းချီးပေးပါစေဆိုစလက်ပြီးကြည့်အောင်For God so loved the world that He gave His one and only Son. Love is action. Amen. ဖယားသခင်ကကျွန်တော်တို့ကိုကောင်းလွင်လို့ကဲတင်တာမဟုတ်ပါဘူးကျွန်တော်တို့ဖယားသခင်နဲ့ဝေးခွာတယ်ကျွန်တော်တို့စိုးညက်တယ်သူ့ရဲ့ချစ်ချင်းမြတ်တာကိုရရှိဖို့သူနဲ့ပြန်လေပြီးတော့မိတ္တာရဖွေဖို့အလုံးငါတပါတီတော်သားတော်ကိုဤလောကတော့ဆေလွတ်နေတာဖြစ်ပါတယ်အဲ့ဒီမေတ္တာအဖြစ်ဤလောကတော့ရောက်ချင်းဖြစ်တယ် Love is action Amen ဖယားသခင်ကလက်တွေ့လှုပ်ဆောင်တော်ဖယားဖြစ်ပါတယ် Amen Hallelujah Praise the Lord ဆက်လက်ပြီးတော့ယောမအခန်းကြီး9ချစ်ထဲမှာငါတို့ဒီအပိချိစင်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖယားသခင်ဒီငါတို့ကိုအဘေမြလောက်ချစ်တော်မူသည်ကိုငါတို့အထင်ရှားစွာပြတော်မူ၏ဘယ်နေရာမှာလဲလက်ဝါးကားတိုင်ပေါ်၌သူ့ရဲ့မြတ်တာကျွန်တော်တို့ချစ်တဲ့အရာဒီကို action ပြတဲ့အရာကဤလောကတော်လာပြီးတော့လက်ဝါးကားတိုင်ပေါ်မှာအတေကန်ချင်းအဖြစ်တောင်းရမြောက်တော်နေ၌ချင်းပြန်ထားမြောက်အဖြစ်ယုံကြည်လက်ခံလိုက်တဲ့အခါမှာသူ့ရဲ့ချစ်ချင်းမြတ်တာကစီးစင်းနေတာဖြစ်ပါတယ်အဲ့ဒီအသေးမှရှိလာတဲ့အခါမှာတစင်ပြီးတော့လူဒီကိုဝေငှပေးကမ်းနေတဲ့အရာကဟောပြောနေတဲ့အရာကသူ့ရဲ့မြတ်တာအဖြစ်ပဲဖြစ်တယ်အဲ့ဒီမြတ်တာကချစ်ချင်းမြတ်တာပဲဖြစ်ပါတယ်လူဒီကတာဝန်ပေးမှာ
အဲ့ဒီလောကရဲ့ချစ်ချင်းမြတ်တာကနာမည်အမျိုးမျိုးတတ်လာမှာဖြစ်တယ်ငါဒီဟာရတယ်ငါအဲ့လိုမျိုးခေါ်ရမယ်ငါအဲ့လိုမျိုးပေးမှတင်လို့ရမယ် boundary အပေါ်မှာအဲ့ဒီလောကရဲ့အချစ်ကရှိနေတာဖြစ်တယ်ဒါပေမဲ့ဖခင်ရဲ့မေတ္တာကတော့ boundary မရှိတော့ဘူးအတားအဆီးမရှိတော့ဘူးတင်းကိုလလစွာကိုကိုယ်နိုင်တော့အခင်းကိုပြင်ဆင်ပေးတယ်အဲ့ဒီအရာကဘုံတော်ထင်ရှားစေတာဖြစ်ပါတယ်လူတယောက်ကိုကြည့်ပြီးဆိုရင်အကန်အတတ်ထားလာပြီးသူ့နာမည်ကိုကြီးအောင်ဖြစ်လာပြီးဆိုရင်အဲ့ဒီလူကငါဆိုတဲ့ပုံဆောင်ခြင်းပဲဖြစ်တယ်ဘယ်တော့မှတိုးတက်မှာမဟုတ်ဘူးဘယ်တော့မှဖခင်ရဲ့နိုင်ငံတော်ဖက်မှာလုတ်ပစေမတိုးတက်ဘူးနောင်တရပြီးတော့အတိတ်တဖန်ဖခင်ရဲ့မေတ္တာနဲ့လှုပ်ဆောင်မှသာလျှင်တိုးပွားမှာဖြစ်ပါတယ်အဲ့ဒီလူကလောကရဲ့အချစ်ကတင်းရဲ့တတန်တလောက်ရှိပြီးတင်းစူတောင်းတဲ့အရာတော်မှဖြစ်စီပေးမှာဖြစ်တယ်ဒါပေမဲ့ဖခင်ရဲ့မေတ္တာကတင်တာဝန်မကြသည်ဖြစ်စေကြသည်ဖြစ်စေဖခင်နဲ့လှုပ်ဆောင်ခြင်းစူတောင်းခြင်းဖခင်ရဲ့နှုတ်ကပတ်တော်ဝင်ငါခြင်းကိုဘယ်တော့မှအဲ့ဒီဖခင်ရဲ့မေတ္တာကဖေးတွားမှာမဟုတ်ဘူးခွန်းတာ၍ဥစားပေးမှာဖြစ်တယ်အဲ့လိုမျိုးဒီဖခင်မေတ္တာနဲ့လှုပ်ဆောင်ခြင်းအပြင်တင်းရဲ့ဝင်ရေးဖက်မှာတီးဆောက်ပေးတယ်လို့ပါပဲတာ၍တိုးပွားမှာဖြစ်ပါတယ်ဖခင်ရဲ့မေတ္တာကလူကိုတိုးတက်စေတယ်တိုးပွားစေတယ်အာအင်ဖြစ်စေတယ်လောကရဲ့အချစ်ကအကန်အတန်ဒီနဲ့ငါဆိုတဲ့အတ္တဒီနာမည်အမျိုးမျိုးမဖြစ်တဲ့ဟာလေးဟိုတတ်ဒီတတ်လိုက်နေပဲအချင်းကုန်မှာဖြစ်ပါတယ်လူဒီကစိတ်ပျော်မှာမဟုတ်ပါဘူးအတင်းတော်မှာလည်းစိတ်ကြမ်းမာရေး healthy ချက်ဖြစ်မှာမဟုတ်ဘူး unhealthy ချက်ကလူဒီကမကြမ်းမာဘူးဘုရားကြောင့်တော့တွားနေတယ်စိတ်နှလုံးမှာသူတို့ခံစားနေတာအဲ့ဒီပါကြောင့်လဲလောကရဲ့ချစ်ချင်းမေတ္တာနဲ့လုပ်တဲ့အတွက်ကြောင့်လူဒီရဲ့စိတ်နှလုံးသားထဲမှာ freedom မဖြစ်ဘူးအဲ့ဒီ freedom ပေးတဲ့အရာကဖခင်ရဲ့မျက်မှောက်တော်ပဲဖြစ်တယ်ဖခင်ရဲ့ချစ်ချင်းမေတ္တာပဲဖြစ်တယ်ဆိုတဲ့အရာဒီကိုကျွန်တော်ပြောချင်ပါတယ်ဒါကြောင့်ဖခင်သခင်ကကျွန်တော်တို့ကိုဘလောက်ချစ်တယ်ဆိုတာပေးနေရမှာလဲလက်ဝါးကားတိုင်ပေါ်မှာအသေးခံပြီးတော့သုံးရမြောက်တော့ထမြောက်ခြင်းအပြင်ကျွန်တော်တို့အသက်တာကြွေဝတော့အသက်တာကိုရရှိနေတာဖြစ်ပါတယ်တင်တော့ဘယ်လိုစိတ်တဘောသားရှိလဲမေတ္တာနဲ့လားပါဝါနဲ့လားကိုပါဝါနဲ့လားဘယ်တော့မှတိုးတက်မှာမဟုတ်ဘူးဖခင်ရဲ့ချစ်ချင်းမေတ္တာကဘုရားအားလုံးအောင်မြင်စေတာဖြစ်ပါတယ်အာမင်ဆိုတော့အဲ့ဒီမေတ္တာကအမတန်အရေးကြီးနေတာဖြစ်ပါတယ်ဆိုချစ်ချင်းမရှိတော့သူဒီဖခင်သခင်ကိုမသိအကြောင်းမူကဖခင်သခင်ချစ်ချင်းမေတ္တာဖြစ်တော်မူ၏အဲ့ဒီယာတိစိတ်နဲ့တွားတဲ့သူကယာတိအချစ်နဲ့တွားတဲ့အရာကတကယ်တမ်းဆိုရင်တော့ဖခင်မသိဘူးတဲ့ဆိုမေတ္တာဆိုတဲ့အရာကဖခင်ထံကလာတော့အရာဖြစ်တယ်တည်မင်းနေတာဖြစ်တယ် Whoever does not love does not know God because God is love ဖခင်ကချစ်ချင်းမေတ္တာဖြစ်တော်မူ၏အဲ့ဒီချစ်ချင်းမေတ္တာကဝေဒီဖြစ်စေနီးဒီဖြစ်စေဒုက္ခရောက်ဒီဖြစ်စေဘလူအရှိနေဒီဖြစ်စေအဲ့ဒီမေတ္တာကကြည်ရှုဆောင်ချောက်ပေးနေတာဖြစ်ပါတယ်တာဝန်ကြလို့မဟုတ်တော့ဘူးဘုရားရဲ့အချစ်ကတင်းရဲ့အတ္တတာထင်အလုံးလုံးလာတဲ့အခါမှာမဟောမပြောဘဲနဲ့မနေနိုင်တော့ပါဟာလေလုယာအာမင်နောက်တစ်ခု We love because he first loved us ဖယားခင်ဒီငါတို့ကိုချစ်ဦးစွာချစ်တော်မူသောကြောင့်ငါတို့ဒီဖယားခင်ကိုချစ်တယ်ကျွန်တော်တို့ကိုယ်ခွာနေပြီအာဒါနဲ့အေဝါရဲ့
နာမခံခြင်းကြောင့်အဲ့ဒီအချင်းကနဲ့မေတ္တာဆိုတဲ့အရာကဝေးခွာနေပြီဖြစ်တယ်အဲ့ဒီပြန်လေပြီးတော့မေတ္တာပြီးဝါစေဖို့အလုံးဟာတပါးဒီတော့တားတော့ကိုဤလောကတော့စီလွတ်ပြီးတော့လက်ဝါကတိုင်ပေါ်မှာသူ့ရဲ့မေတ္တာဟာသူ့ရဲ့ချစ်ချင်းမေတ္တာထင်ရှားစွာပြတော်မူတယ်။ဒါကြောင့်အဲ့ဒီမေတ္တာကိုတီးတော်တူတာလင်းဖျားဒီကိုချစ်တယ်လူဒီကိုချစ်တယ်ပျောက်ဆုံးနေတော့သူဒီကိုလေချစ်တယ်အာမင်။ဒါကြောင့်ကျွန်တော်တို့ကဖယားကိုအရင်ဆုံးချစ်တာမဟုတ်ဘူးဖယားကကျွန်တော်တို့ကိုသူ့ရဲ့ချစ်ချင်းကအရင်ဆုံးထေးပေးပြီးတော့အဲ့ဒီဖယားရဲ့အချစ်နဲ့လူဒီကိုတဆင့်ချစ်နိုင်တာဖြစ်ပါတယ်ကိုလုံနိုင်လို့ကိုတတ်လွန်းလို့ကိုတော်လွန်းလို့မဟုတ်တော့ဘူးအဲ့ဒီဖယားရဲ့ချစ်ချင်းမြတ်တာကကျွန်တော်တို့အသက်တာတင်နဲ့ရောက်ရှိလာတဲ့အခါမှာအဲ့ဒီချစ်ချင်းမြတ်တာကလူဒီကိုတဆင့်ပြီးတော့ရှင်းနိုင်တာဖြစ်ပါတယ်နှုတ်ကပတ်တော်ဒီဝင်ဟာပေးနေတာဖြစ်ပါတယ်အာမင်ဟာလေလုယာ thank you jesus ရောက်စတန်ပြတဲ့ king စကားပြောပါစေဒါကြောင့် God is love အဲ့ဒီချစ်ချင်းမြတ်တာမနေ့ယနေ့နောင်ကာလအစဉ်အမြဲတည်မြဲသောမြတ်တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ 1 John 4:8 Whoever does not love does not know God because God is love အဲ့ဒီချစ်ချင်းမြတ်တာကကျွန်တော်တို့ကို protection ပေးနေတာဖြစ်ပါတယ်အဲ့ဒီမြတ်တာက take care လုပ်ပေးနေတာဖြစ်ပါတယ်အဲ့ဒီမြတ်တာကပြုစုပေးနေတာဖြစ်ပါတယ်အဲ့ဒီမြတ်တာကတင့်ကိုဆုတောင်းပေးနေတာဖြစ်ပါတယ်တင့်ကိုနှုတ်ကပတ်တော်ဝင်ငါပေးနေတာဖြစ်ပါတယ်အဲ့ဒီမြတ်တာကကျွန်တော်တို့မိသားစုကိုချစ်ပေးနေတာဖြစ်ပါတယ်အဲ့ဒီမြတ်တာကကျွန်တော်တို့အမြဲတမ်းပျော်ရွှင်အောင်ပေးနေတာဖြစ်ပါတယ် God is love အရောက်စီတံပြန်ကောင်းကြည့်ပေးပါစေ Amen God bless you all